မိုင်းလားလို့လူတီများတဲ့ရှမ်းပြည်နယ်အရှေ့ပိုင်းအထူးဒေသ၄နယ်မြေဟာငင်းငင်းရယူပြီးတော့နှစ်30အတွင်းမှာဒေသဖွံ့ဖြိုးရေးလုပ်ငန်းတွေကိုအလေးထားဆောင်ရွက်ခဲ့ရမှာဒီပညာရေးကဏ္ဍကိုလည်းမြင့်တင်ဆောင်ရွက်နေပါတယ်။ဒါလို့ဆောင်ရွက်နေပေမဲ့နယ်မြေအခြေအနေအရတရုတ်နိုင်ငံနဲ့ထိစပ်နေတာကြောင့်မြန်မာစာတင်ကြားရေးမှာအားနည်းချက်တွေရှိနေတယ်လို့ဒီဆရာဆရာမမလုံလောက်တာနဲ့တက်တိုကောလိပ်လိုအထက်တန်းပညာသင်ကြားရေးအတွက်လည်းအခက်အခဲတွေရှိနေပါတယ်။မိုင်းလောက်ဒေတာရဲ့ပညာရေးအခြေအနေအကြောင်းကိုကိုရိုင်းသွားရောက်သတင်းရယူခဲ့တဲ့ VOA မြန်မာပိုင်းရဲ့သတင်းတောက်ကုမိုးစောကအခုလိုတင်ပြထားပါတယ်။大家看一下，一定要把这个顺序搞明白，必须是မိုင်းလားဒေတာဟာဗမာပြည်ကွန်မြူနတီပါတီရဲ့စစ်ဒေတာ815အဖြစ်တရှိခဲ့စဉ်ကစာတင်ကြောင်းတစ်ကြောင်းလောက်သာရှိခဲ့ရာကငင်းချင်းရယူပြီးနှစ်30ကာလမှာနိုင်ငံတော်အစိုးရနဲ့မိုင်းလားဒေတာအုပ်ချုပ်ရေးအဖွဲ့ကတည်ထောင်တဲ့ကျောင်းပေါင်း52ကျောင်းအထိရှိလာပြီးဖြစ်ပါတယ်။မိုင်းလားအုပ်ချုပ်ရေးအဖွဲ့ကသူတို့ဒေတာမှာကျောင်းသူကျောင်းသား12,000ကျော်နဲ့ဆရာဆရာမပေါင်း900ကျော်ရှိတယ်လို့လည်းစည်းရင်းထုတ်ပြန်ထားပါတယ်။မိုင်းလားဒေတာဟာတရုတ်နယ်စပ်နဲ့နယ်မြေချင်းထိစပ်နေတာကြောင့်စီးပွားရေးလူမှုရေးကဏ္ဍတွေမှာတရုတ်ဘာသာစကားကိုပဲအလေးထားပြောဆိုနေရပြီးမြန်မာစာသင်ကြားမှုအပိုင်းတွေမှာတော့အားနည်းတာတွေရှိနေတယ်လို့နံပါတ်မြို့မြင့်မြတ်ပါရမီကျောင်းကဆရာဦးသက်စိုးဦးကပြောပါတယ်။တရုတ်ပြည်နဲ့အမြဲတမ်းထိတွေ့ဆက်ဆံနေရတဲ့အခါကျတော့ကလေးတွေရဲ့ဟောဟွာမှာမြန်မာစာကိုသိမဝင်ဘူးဖြစ်သွားတယ်။အဲလိုမျိုးပုံစံမျိုးဖြစ်နေတယ်အခုလက်ရှိကကျွန်တော်ကမြန်မာစာတင်နေဆရာပဲမြင့်မြတ်ပါရမီကျောင်းဟာမိုင်းလာအုပ်ချုပ်ရေးအဖွဲ့ကဖွင့်လှစ်ထားတာဖြစ်ပြီးတရုတ်မြန်မာနှစ်ဘာသာသင်ကြားသလိုကျောင်းသူကျောင်းသား600ကျော်လောက်ရှိတာပါဟုတ်တယ်ဒီမှာကမြန်မာစာမသားဘူးဟုတ်တယ်ပြီးရင်ပတ်ဝန်းကျင်လည်းပဲအကုန်လုံးကတိပ္ပစကားပဲပြောတယ်တိပ္ပစကားပဲပြောတာဘူးနော်အားကျွန်တော်ဟုတ်ပါဘူးဆက်ဆက်ပိုင်းမှာတော့တော်တော်ခက်ပါတယ်ဒါပေမဲ့ခုနောက်ပိုင်းကအတိတ်တွေအာနေပါတော့နားနေတာဆရာကလာတဲ့ပန်းတိုင်းပွင့်စင်ချင်တယ်ပွင့်တဲ့ပန်းတိုင်းကိုမွေးစင်ချင်တယ်ကိုပညာတင်ပေးခွင့်ရတဲ့တပိတိုင်းကိုကိုထက်အောင်မီထူးချွန်စင်ချင်တယ်လောကမှာမင်းစော်ကြောင့်ဖွင့်လိုက်တာဟာရှင်းနစ်ကျော်ရှိပြီးကျောင်းသူကျောင်းသား1,000ကျော်ရှိပါတယ်ဒီကျောင်းကိုလည်းမိုင်းလာအုပ်ချုပ်ရေးအဖွဲ့ကတာဝန်ယူဖွင့်လိုက်ထားတာဖြစ်ပါတယ်နံပန်းမြို့မှာနိုင်ငံတော်အစိုးရကဖွင့်လှစ်ထားတဲ့အလေတန်းကျောင်းတစ်ကျောင်းလည်းရှိပါတယ်။ကျောင်းသား400ကျော်ကိုဆရာဆရာမ15ယောက်ကတာဝန်ယူတင်ကြားပေးနေရပါတယ်။ဒီဒေသမှာမူလာတန်းကျောင်း5ကျောင်းရှိပေမဲ့2009ခုနှစ်နောက်ပိုင်းနိုင်ငံရေးအခြေအနေကြောင့်မူလာတန်းကျောင်းတွေပိတ်ပြီးအလေတန်းကျောင်းမှာပူးတွဲတင်ကြားနေရပါတယ်။ကျောင်းကိုဆောင်ပစ္စည်းရတော့ရှိပါတယ်ဘယ်လိုဆိုပါ့မလဲ။ဆရာဆရာမတွေပဲလုံလောက်မှုရှိဘူးကမူလာတန်းများဆိုအခု3ယောက်ပဲရှိတော့တယ်ရေဘူး။ဆိုတော့ဆရာမတရားကိုကျောင်းသား60ကျော်လောက်တောင်ရတယ်။ကျောင်းနေအန်ဟိုဟင်းနဲ့အာမန်အန်လုံးတော့ဟင်းကတန်ဘောစွမ်းနာဘီဟင်းလွန်ကျောင်းမန်နေလိုက်တီရလူနေလိုအပ်တဲ့ဟာတွေကပြုပြင်ထိန်းသိမ်းဖို့အားနည်းနေတယ်နေ့20ကျော်လာပြီဆိုတော့ကလေးအများဆရာမလည်းနေဖို့အခန်းမလောက်ဘူးကလေးကျောင်းသားတွေနဲ့နေတယ်မိုင်းလာအုပ်ချုပ်ရေးအဖွဲ့ကစီလူမျိုးမှာဖွင့်လှစ်ထားတဲ့ညံလင်းစာတင်ကျောင်းကတော့ကျောင်းသား1,350နဲ့ဆရာဆရာမ90ရှိပါတယ်။မိုင်းလာဒေတာကကျောင်းတွေမှာအင်္ဂလိပ်စာသင်ကြားတာမရှိပါဘူး။အင်္ဂလိပ်စာကတော့ကလေးတွေပိုင်းလည်းအခက်အခဲရှိတယ်။ကျွန်တော်မြန်မာစာသင်တဲ့အခါမှာတော့ဒီကလေးတွေကဘာသာစကားအဆက်အသွယ်မရှိတော့လေ။ကျွန်တော်အများကြီးလှုပ်ပြရတဲ့စာသင်တဲ့အချိန်မှာသင်ထောက်ကူတို့ဘာတို့အများကြီးလှုပ်ပြရတဲ့အခါကျတော့မြန်မာစကားပြောတတ်အောင်တော့သူတို့ပေါ့အများကြီးပုံကလုပ်ပြရတာရှိတယ်။အဲဒါအင်္ဂလိပ်စာကဘာကောဆိုရင်သူတို့အတွက်မနိုင်တော့ဘူး။အင်္ဂလိပ်စာသင်ကြားတာမရှိတဲ့အတွက်အနာဂတ်မှာနိုင်ငံတကာနဲ့ဆက်ဆံရေးအတွက်အခက်အခဲရှိနိုင်ကြောင်းသုံးသပ်ပြောဆိုတာတွေရှိပါတယ်။ကျန်းခန်းကျောင်းကဆရာမဒေါကင်စီကတော့6တန်းလောက်ရောက်ရင်ကျောင်းထွက်သူတွေများနေတဲ့အကြောင်းလည်းပြောပါတယ်။ဒီ6တန်းပြီးမယ်ဆိုရင်တို့အနေနဲ့ဒီတရုတ်ကျန်တော့ဒီ6တန်းအထိတို့မူလတန်းလို့တတ်မှတ်တယ်တတ်မှတ်တဲ့ချိန်မှာဆိုဒီ6တန်းအထိတက်တဲ့ကလေးကများတယ်6တန်းကနေစပြီးတော့တို့ဒီအသက်တို့ကျန်တော့ဒီမှာကျန်တော့အသက်ကနည်းနည်းကြီးကြတယ်အသက်ကြောင်းတက်တဲ့ချိန်မှာဆိုရင်အဲ့ဒီမှာ6တန်းလောက်ရောက်ပြီဆိုတို့ကဒီတချို့ဆို14 15 16နှစ်တည်းပါလားချိန်မှာအိမ်မှာလူမရှိဘူးဆိုရင်တို့အနေနဲ့ကြောင်းဆက်မတက်ဖြစ်တော့တယ်6တန်းကပို့ပြီးတော့များတယ်တို့ဒီရက်သွားတဲ့ဟာလေးမျိုးပေါ့နော်မိုင်းလားဒေတာမှာရှိတဲ့ကြောင်းတွေဟာအလေတန်းအဆင့်အထိသာတင်ကြားပေးနိုင်တာဖြစ်ပြီးပညာဆက်လက်တင်ကြားလို့ရင်တရုတ်နိုင်ငံနဲ့မြန်မာနိုင်ငံကတခြားဒေသမှာကျောင်းတက်ရတာဖြစ်ပါတယ်။ကျောင်းတော့တက်ခဲ့တော့လို့ဖွံ့ဖြိုးရေးကျောင်းတော့ဒီလိုမျိုးဖြစ်လာဖို့တော့အခုတော့စီစဉ်နေတယ်။ဒါပေမဲ့ဖြစ်မလာသေးဘူးကနော်။လာမယ့်နေ့ကနေစပြီးတော့အကောင့်ထည့်ဖို့တော့လောလောဆယ်မတင်မနေရပညာရေးစနစ်ကိုကျင့်သုံးလာတာကြောင့်နောက်ပိုင်းမှာပညာတစ်ပိုင်းတစ်စားနဲ့ကျောင်းထွက်သူတွေနေပါလာကြောင်းလည်းဦးဆိုင်ဆံမှပြောပါတယ်။
မိုင်းလားဒေသမှာမြင်းချင်းကြီးယူပြီးတဲ့နောက်နိုင်ငံတော်အစိုးရနဲ့ပူးတွဲပြီးကျောင်းတွေဖွင့်လှစ်ခဲ့ပေမဲ့2009ခုနှစ်နေကြာဆောင်တပ်ဖွဲ့စည်းရေးနဲ့ပတ်သက်ပြီးမပြေမလည်တာတွေဖြစ်ခဲ့တဲ့အတွက်ပညာရေးလုပ်ငန်းတွေမှာနှောင့်နှေးခဲ့ရပါတဲ့ဒီကာလအတွင်းမှာတော့မိုင်းလားဒေသမှာကိုထုကိုထကျောင်းတွေဖွင့်လှစ်ခဲ့တယ်လို့2012ခုနှစ်အစိုးရအပြောင်းလဲဖြစ်ခဲ့တဲ့နောက်မှာပညာရေးကဏ္ဍကိုပြန်လည်တိုးမြှင့်ဆောင်ရွက်လာတာဖြစ်ပါတယ်